အားလုံးပဲမင်္ဂလာပါညီတို့ထင်တယ်ကနေကြိုဆိုပါရစေဒီတစ်ခါကျွန်တော်ဝင်ပြပါမယ့်အကြောင်းအရာကတော့ Facebook account မှာကြောင်ညာတယ်တက်လာတဲ့ဟာကိုဘယ်လိုဖြည့်မလဲဆိုတာနဲ့ပတ်သက်ပြီးတော့ဘယ်လိုဖြောင်းမလဲပေါ့နော်ဘယ်လိုနောက်တစ်ခါမတက်လာအောင်လုပ်မလဲဆိုတာနဲ့ပတ်သက်ပြီးတော့အခုကျွန်တော်ဝင်ပြပါပါမယ်ကြောင်ညာဘာကြောင့်တက်လဲဆိုတာကိုကျွန်တော်နည်းနည်းရှင်းပြခြင်းပါတယ်ကြောင်ညာတက်တယ်ဆိုတာကကျွန်တော် Facebook သုံးတဲ့ခါမှာကျွန်တော်တို့ကဒီဖက်ဆန်ရပေါ့နော်ကိုကကြည့်မိတယ်ဒါမှမဟုတ် click ပေါ့နော်ဒီ click မိလို့ရှိရင်အဲ့ဒီကြောင်ညာကအလိုလျောက်ကိုအကြိုက်ပေါ့နော်ဆိုလိုတာကကျွန်တော်နှိပ်တဲ့ဒီ link ပဲဖြစ်ဖြစ်ကျွန်တော်လည်းတက်ပုံပဲဖြစ်ဖြစ်ကကျွန်တော်လည်းဒီကြည့်ဖူးတဲ့ဗီဒီယိုဖြစ်ဖြစ်ဖုန်းနဲ့ဆက်တဲ့ဟာတွေပေါ့နော်ကိုဘာကြိုက်လဲဆိုတာကိုနှိပ်လိုက်တဲ့ဗီဒီယိုဖြစ်ဖြစ်တက်ပုံဖြစ်ဖြစ်အဲ့ဒါက Facebook ကနေပြီးတော့မြင်တွေ့ရပါတယ်အဲ့ဒါကို Facebook အနေနဲ့ကိုကြိုက်တဲ့ဟာကိုပေါ့နော်သူကဒီပို့ပေးတာပေါ့နော်ပြောမယ်ဆိုရင် automatically ဒီလူကဒါကြိုက်တယ်ဆိုရင်ဒီဟာနဲ့ဆိုင်တဲ့ဟာသူ့ကိုsuggestion လုပ်ပေးတယ်ပေါ့နော်အကြံဉာဏ်ဆိုတာထက်ဒီပို့ပေးတယ်ပေါ့ link နဲ့ fast တဲ့ဟာတွေကိုပို့ပေးတယ်ဆိုတော့အဲ့ဒါလေးမျိုးမဖြစ်ပေါ်အောင်ဘယ်လိုလုပ်မလဲဆိုတာကိုအခုကျွန်တော်တို့တူပွားလုပ်ကြည့်ကြအောင် okay ဆိုတော့ပထမဆုံးနဲ့ကျွန်တော်တို့ဒီမှာ account ရှိတယ်ပေါ့နော်ကိုယ့်ရဲ့ account ဒီ profile account ဝင်မယ်ပြီးလို့ရှိရင်ဒီ profile မှာပေါ့နော်ဒီ profile ဆိုတဲ့ပုံမှာနှိပ်မယ်ပြီးလို့ရှိရင်ဒီမှာ settings and privacy ဆိုတာရှိပါတယ်ပြီးလို့ရှိရင်နောက်တစ်ခါ settings ကိုဝင်ပြီးတော့ဒီနေရာမှာအောက်ဆုံးမှာပေါ့နော် ads ဆိုတာရှိပါတယ်ကြောင်ညာပေါ့နော်ကြောင်ညာကိုနှိပ်ပါကြောင်ညာကိုနှိပ်ပြီးတော့ဒီနေရာမှာကိုကဆိုတော့ဒီဟာကိုမကြာခဏပေါ့နော်မကြာခဏခုနမကြာခဲ့မှကျွန်တော်ဒီဟာတွေကြောင်ညာတာတွေးရတော့ဒီတွေးမြင်နေရဘာကြောင့်တွေးမြင်နေဆိုဒီဟာတွေနေနဲ့ကျွန်တော်ကတော့like လောက်ထားတာဖြစ်နော် click လုပ်မိတာပဲဖြစ်ဖြစ်အဲ့ဒါကြောင့်မို့လို့ကမကြာခဏတာတွေထေးပေးတာပဲဆိုတော့အဲ့ဒါကိုဘာလုပ်ရမလဲဆိုတော့ hide ads ကိုနှိပ်ရမှာပေါ့နော်ဘယ် website ကိုကျွန်တော် hiding လုပ်လိုက်လဲဒီမှာပြရနော်ဆိုတော့ see more hiding ဒါကျွန်တော်လုပ်ထားတဲ့ hiding တယ်ဆိုတော့ကဒီကြောင်ရတယ်မတွေးအောင်ကျွန်တော် hiding လုပ်လိုက်တာเนาะပြီးရင်နောက်တစ်ခု who ads now whose ads you have click ဆိုတော့ click လုပ်ထားတဲ့ဟာတွေเนาะဒီမှာ hide ကိုက click လုပ်မိတာပေါ့เนาะဆိုတော့မတော်တဆပဲဖြစ်ဖြစ်က click လုပ်မိတာလို့ရှိရင်ဒါတဲ့ကိုရဲ့ Facebook page မှာပေါ်လာပါဖြစ် Facebook account မှာပေါ့เนาะFacebook account မှာပေါ်လာမှာပဲဖြစ်ပါတယ်ဆိုတော့ဒီဟာတွေတစ်ခါတည်းကြာတော့ညင်ဝေဖို့ကောင်းတယ်ပေါ့နော် okay ဒီဟာတွေကိုအကုန်လုံးကျွန်တော် hide လုပ်လိုက်ပါပြီ okay ပြီးလို့ရှိရင်နောက်တစ်ခုပြန်ကြည့်မယ်ဒါတွေအကုန်လုံး hide လုပ်လိုက်ပြီနော် okay နောက်တစ်ခုကကြတော့ add topics နော် add ဆိုတော့ဟိုကြောင်ညာပေါ့နော် topic တွေကြောင်ညာတွေကိုဟိုဒီဟာတွေဆက်လို့ရှိရင် okay ဒီဟာတွေအခုကျွန်တော်ဆိုပါစို့ဒီ cosmetic makeup ကိုပါ let's see ဆိုလို့ရှိရင်မမြင်ရဘူးเนาะဆိုတော့ no reference let's see ဆိုနည်းနည်းပဲเนาะဒါပေမဲ့ဒီမှာ let's see less ပေါ့เนาะ see less နှိမ့်လိုက်လို့ရှိရင်မမြင်ရတော့မဟုတ်ဘူးမြင်ရဒါပေမဲ့တချို့တစ်ဝက်တော့မြင်ရပါတော့နေပါအောင်ပေါ့เนาะကို click မလုပ်လိုက်လို့ရှိရင် okay ဒီမှာတွေကိုအကုန်လုံး see less ပေါ့เนาะ see less ကိုနှိမ့်လိုက် okay ပေါ်လာတဲ့ဟာကပြီးတခြားဟာပါတယ်ရှိပြီလေ music industry see less okay ပြီးနောက်တစ်ခါ see more ပေါ့เนาะတစ်ခုချင်းစီကိုက see less လောက်ရအောင်ပေါ့เนาะသူကဒီမမြင်ရအောင်ပေါ့နော်ဒါလည်းမြင်တော့မှဒါလည်းအကုန်လုံးเนาะအကုန်လုံးတစ်ခုချင်းစီဒါခုနလုပ်ပြတဲ့အတိုင်းပဲပေါ့နော်ဟိုတစ်ခုချင်းစီကိုလုပ်ပါအောင်ပေါ့နော်see less ဆိုပြီး okay ပြီးနောက်တစ်ခုကတော့ဒီမှာ add settings ပေါ့ add settings ဆိုတော့ add settings တစ်ခုမှာနောက်တစ်ခုကကြတော့audience based advertising ပေါ့နော် audience based advertising ကိုဒီမှာဆိုလို့ရှိရင်ကျွန်တော်ကမြင်လိုက်တယ်မြင်ပြီးတော့ဒီဟာကိုနှိပ်ပြီးတာနဲ့အခုဆိုလို့ရှိရင် down allowed ကိုနှိပ်မယ်ပေါ့နော် down allowed ဆိုရင် down show me again ဒီဟာကိုနှိပ်ပါ okay ပြီးလို့ရှိရင်ဒီမှာ down allowed เนาะ okay ဆိုလို့ရှိရင်တော့ဒီဟာတွေနောက်တစ်ခါမပေါ်တော့ဘူးเนาะဒီမှာနောက်တစ်ခါနှိပ်မယ်ပြီးရင်ကိုကမကြိုက်တဲ့ကိုဒီ website တွေကိုပေါ့နော်ပြီးရင်ဒီဟာကိုနှိပ်မယ်ပြီးရင် down allowed ပေါ့နော် down allowed okay down allowed ကိုနှိပ်မယ်ပြီးရင်ဒီမှာ okay allow ဆိုလို့ရှိရင်တော့ကြောင်ညာဝင်လာပေါ့နော်ဒီနဲ့ဒီ website တွေနဲ့ fast တဲ့ဟာတွေကြောင်ညာဝင်လာမှာပဲဖြစ်ပါတယ်ပြီးလို့ရှိရင်ဒီမှာ add soon off ပေါ့နော် off Facebook เนาะ Facebook ကနေပြီးတော့ဒီကြောင်ညာတွေကိုဒီမမြင်ရအောင်ပေါ့နော်ဒီကြောင်ညာတွေကိုမမြင်ရအောင်လုပ်နေဖြစ်ပါဒီဟာဆိုလို့ရှိရင်သူက not allowed ပေါ့နော် not allowed ကိုနှိပ်ပါမယ် okay ဒီဟာတွေ not allowed ကိုနှိပ်မယ်ဆိုတော့ဒီဟာကိုokay နှိပ်ပြီးတော့ဒီပြီးဒီမှာ click လုပ်လိုက်ပေါ့ okay ပြီးနောက်တစ်ခါတော့ဒီမှာကိုကြိုက်တဲ့ဟာတွေအများကြီးပဲเนาะအဲ့ဒီဟာတွေအကုန်လုံးကိုတို့ကပါလုပ်လို့ရဆိုတော့ဒီမှာပါပြီးတော့เนาะ not allowed ဒီမှာ down allowed တကယ်လို့ allowed ဆိုရင်တော့ပေါ်လာလိမ့်ပြီးရင် down show နှိပ်ပါပြီးရင် down allowed okay ဟုတ်ကဲ့ပါအခုကျွန်တော်ပြပြတာကတော့ Facebook မှာ add preference ပေါ့နော် add preference ဖြစ်ဖြစ် add ကြောင်ညာတွေပေါ့နော် add topics ပြီးလို့ရှိရင် advertisers ပေါ့နော်
အဲ့ဒါတွေကိုကျွန်တော်တို့ဘလို့ပိတ်မလေးဆိုတော့ဘောနော်ဘလို့ hide လုပ်မလဲပြီးလို့ရှိရင် not allow လုံးဝအခွင့်ပြုကျွန်တော်ကြောင်ညာတွေမပေါ်အောင်ဘလို့လုပ်မလဲဆိုတာပဲပြီးတော့ကျွန်တော်အခုလုပ်ပြတော့ဖြစ်ပါတယ်ဒီဗီဒီယိုက channel ဖြစ်တယ်ဆိုလို့ရှိရင်ကျွန်တော် channel ကို subscribe လုပ်ဖို့တော့မမေ့ပါနဲ့လို့ပြောချင်ပါတယ်ကြည့်ရှုပေးလို့ကျေးဇူးများတင်ပါတယ်